ီနေ့ကျွန်တော်တို့မိတ်ဆွေလူတွေရှုံချရင်တောင်မှပရိညင်တက်တာကြည့်တော့မျက်မှောက်တော်ကိုတိုးဝင်ခြင်းကိုမလျှော့ကြပါဆိုနဲ့အနေငယ်တော့ခွန်အားရှိရင်တောင်မှနှုတ်ခွက်တော်ဆောင်လျှောက်ပါဒါဆိုရင်တော့ကိုရောပြောတယ်ဘယ်သူမှမပိတ်နိုင်တဲ့တကားဝန်သိရှိမှအဖွင့်ပါပြီဒီခါလေးမှာဖခင်နဲ့တွားနေရင်းနဲ့ကျွန်တော်တို့ရောက်ပါတော့မလားငါဒီဘဝမှာဘလိုမျိုးဖခင်ပြောထားတဲ့ဂတိတော်ရရန်များတယ်ပြည့်စုံပါတော့မလားလို့ကျွန်တော်တို့ရှင်မိတတ်တယ်လို့ဖခင်ပြောတဲ့စကားကပြည့်စုံချေပြတော့မှမရွေးရောဟာလေလုယာဒီနေ့ကျွန်တော်တို့ခံယူမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့တိတ္တာအကြောင်းဖြစ်တယ်။တိတ္တာဆိုတာရိုးရိုးတိတ္တာမဟုတ်တော့ The Ark လို့ခေါ်တယ်နော်။ကျွန်တော်တို့ပဋိညင်းတိတ္တာဒါမှမဟုတ်ရှင်ကျွန်တော်တို့တိတ္တာတော်အမျိုးမျိုးခေါ်တယ်။ဆိုတော့အရင်ဆုံးကျွန်တော်တို့ The Ark ဆိုတဲ့အခါမှာစံစာမှာပထမဦးဆုံးတွေ့ရတဲ့ The Ark ကတော့ Noah သင်္ဘောဖြစ်တယ်။ Noah သင်္ဘောကိုကျွန်တော်တို့ထင်တာ Noah ship လို့ကျွန်တော်တို့ခေါ်လို့ရမလားဆိုတော့စံစာမှာ Noah ရဲ့ The Ark လို့ပဲကျွန်တော်တို့ပြောတာတွေ့ရတယ်ဆိုလိုတာကရိုးရိုးတင်ပေါ်မို့ဘုရားရဲ့လမ်းပြခြင်းအပြင်တိဆောက်ထားပြီးလူမျိုးနွယ်အလုံးဖြည့်ဆည်းဖို့အတွက်ဖြစ်နေတဲ့အချိန်မှာဖြောင့်မတ်တော်မိသားတစုကိုရှာဖွေတွေ့ရှိပြီးသူ့ရဲ့တစ်တာတော်ထဲမှာထည့်လိုက်တယ်ဒါကြောင့်ဒီနေ့ရဆပြီးတော့မှနော်ရီတင်ပေါ်လို့ပြောတဲ့ခါတိုင်းမှာနော်ရီနဲ့မိသားစုကရိုးရိုးတင်ပေါ်ထဲဝင်တာမဟုတ်ဘူးပဋိညင်တစ်တာဒီဟူသော The Ark နော်နောအာဒီအက်နောအာရဲ့နောအေးရဲ့သင်္ဘောလို့အလွယ်တကူမပြောတော့ပဲပဒိန်ညင်တစ်တာတဲ့ကိုဝင်သွားတဲ့ကဲ့သို့နော်ဖခင်ရဲ့အလိုတော်ဆောင်တဲ့မိသားတစုကလွတ်မြောက်သွားတယ်ဒီနေ့တင်းနဲ့ကျွန်တော်ဖခင်ရဲ့အလိုတော်ဆောင်သောနှစ်ဆောင်သောလဆောင်သောနေ့ရဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေထို့နောက်ထာဝရဖခင်သည်နောအေးကိုတဖန်မိန်တော်မူပြန်သည်ကဤကာလမျိုးတွင်သင်သည်ငါရှေ့၌ဖြောင့်မကြောင်ငါတိမြင်သည်ဖြစ်၍သင်ဤအိမ်သူအိမ်သားပေါင်းတို့တည်းကသင်္ဘောထဲသို့ဝင်ကြလော့မြန်မာလိုမှာသင်္ဘောထဲသို့ဝင်ကြလော့လို့ပြောပေမဲ့အင်္ဂလိပ်လိုထက်မှာ go into the ark ကဲခုနပြခဲ့တဲ့ပုံလိုပဲပရိညင်တစ်တာဒါဒီမှာရှိမယ်ဆိုရင်အဲ့ဒီတစ်တာလေးကကျွန်တော်တို့အားလုံးဝင်ဆန့်လို့လည်းရမှာမဟုတ်ဘူးထိလို့လည်းရမှာမဟုတ်ဘူးတကယ်တကယ်ပရိညင်တစ်တာကထိမိတဲ့ဩဇတည်သွားတယ်နော်ဒါကြောင့်ဘုရားရဲ့မျက်မှောက်တော်ဆိုတာတကယ်ပဲလောင်ကျွမ်းသောမိကဲ့သို့ကြောက်ရွံ့စရာကောင်းလာတဲ့ဘုရားဖြစ်တယ်ကျေးဇူးတော်ကာလမှာကျွန်တော်တို့ကတကားမရှိဒါမရှိဘုရားကိုကိုယ်ကိုခွင့်ရတဲ့ခါကျတော့တန်ဖိုးမထားတတ်ကြဘူးတခါလေးမှာဘုရားဟာတကယ်ကြောက်စရာကောင်းတဲ့ဘုရားဖြစ်တယ်အာမင်ဖះကိုကြောက်တော့သူဟာဉာဏ်ပညာရှိတော်သူဖြစ်တယ်ဆိုတော့သင်ဖះကိုမကြောက်ပဲမတိမဲ့မြင်လို့နေတာအဲ့ဒါဉာဏ်မဲ့ခြင်းဖြစ်တယ်ထားရဖះကိုကြောက်ရင်ဖြစ်ရင်ဉာဏ်ပညာဤအချုပ်ချာဖြစ်တယ်နားမှာရှိတယ်ပြောတခြားရမကြောက်ရင်နေပါစေဖះတော့ကြောက်ပါလို့ပြောတယ်နော်ကျွန်တော်တို့ကတရေတော့ကြောက်တယ်ဖះတော့မကြောက်ဘူးကျွန်တော်တို့ကနော်မောင်းပြီဆိုကြောက်တယ်ဖះတော့မကြောက်ဘူးကုံစင်းလုံးတက်ရင်ကြောက်တယ်ဖះတော့မကြောက်ဘူးကျွန်တော်တို့နော်အလုတ်ပြုတ်မှကြောက်တယ်ဖះထက်စာရယ်နော်အဲ့လောက်ထိကျွန်တော်တို့ကြောက်ရွံ့တာမားတယ်ဖះကိုကြောက်ရအောင်အာမင်အဲ့တော့နောအေးသင်္ဘောဆိုတဲ့ဗတိညင်တစ်တာလို့မပြောပေမဲ့ the ark of the covenant ကမှဗတိညင်တစ်တာတော့တကယ်တကယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာအားလုံးမြင်နိုင်အောင်လို့ the ark ဆိုတဲ့စကလုံးတုံးထားတဲ့တွေ့နောအေးတို့ကတကယ်ပဲဘုရားရဲ့ဗတိညင်ပြုထားတဲ့သူတွေဖြစ်တယ်ဒီနေ့ကျွန်တော်လည်းမိတ်ဆွေလည်းပဲမြင်နိုင်တဲ့ဗတိညင်တစ်တာကြီးဒီမှာမရှိပေမဲ့ဘုရားရဲ့မျက်မှောက်တော်ကိုကျွန်တော်တို့တိုးဝင်ပြီးနေ့တိုင်းနောအေးလို့ပဲစကားနားထောင်ခြင်းသင်္ဘောထဲဝင်ဖို့ရည်ကြီးတယ်နောဘုရားရဲ့နာခံခြင်းသင်္ဘောထဲဝင်ဖို့ရည်ကြီးတယ်သူများဆောက်ပြီးသားတင်ဖို့အရန်တင်လက်မဲ့ဝယ်တာမဟုတ်နော်သူကိုယ်တိုင်ဆောက်တာဒီနေ့ကျွန်တော်တို့ကိုယ်တိုင်ဆောက်တော့ယုံကြည်ခြင်းတင်ဖို့ကိုယ်တိုင်ဆောက်တော့ယုံကြည်ခြင်းတင်ဖို့ထဲမှာကြီးထွားနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေကျွန်တော်မရောက်ဘူးသေးပေမဲ့အမေရိကန်မှာအဲ့နော်ရီတင်ဖို့နဲ့ပုံစံတူဆောက်ထားပြီးတော့လေလာရေးသွားလို့ရတယ် Kansas City မှာလို့ကျွန်တော်ကြားတယ် sorry Kentucky မှာတင်နော်ကျွန်တော်တိကျမသိဘူးကျွန်တော်သွားဖို့တော့စိတ်ဝင်စားတဲ့တနေရာတစ်ခုဖြစ်တယ်ဆိုတော့ဒါကတော့ပြခန်းတစ်ခုပေါ့ပြတိုက်တစ်ခုဖြစ်လိမ့်မယ်ဒါပေမဲ့နေ့တိုင်းဒီနေ့ကျွန်တော်ပဒိညင်ထဲမှာတက်ရှင်ဖို့ရန်အတွက်တည်ရည်ကြည်ရယ်ဆက်ပြီးကြည့်အောင်ခုနောက် next level ယူယူ the ark မဟုတ်တော့ the ark of the covenant ပဒိညင်တစ်တာတော်ကိုကြည့်ရအောင်ပဒိညင်တစ်တာတော်ကိုဘယ်နေရာနေစတည်ရလဲဆိုတော့ထမြောက်အကျမ်းမှာမောရှိကိုဒီလိုပြောပါတယ်အလျားနှစ်တောင်းအနန္တတောင်းအမြင့်တတောင်းထွာရှိသောဇပွဲကိုအာကာရသားနဲ့လှုပ်၍ရွှေစင်နဲ့မွမ်းမံရမယ်ဇပွဲအပေါ်နားပတ်လည်၌ကုသောရွှေတစ်စကားကို၎င်းအနန္လက်တဝါရှိသောကပန်းကို၎င်းကပန်းအပေါ်နားပတ်လည်၌ကုသောရွှေတစ်စကားရွှေတစ်စကားကို၎င်းလှုပ်ရမည်ရွှေကွင်း၄ကွင်းကိုလည်းလှုပ်ပြီးခြေထောက်၄ခုအထက်ဇပွဲ၄ထောင်း၌တက်ရမည်ထိုရွှေကွင်းတို့တွင်ကပန်းပေါ်မှရှိသည့်တို့ဒီကပန်းပေါ်မှာရှိ၍ဇပွဲထန်းစရာတဘိုးနေရာဖြစ်ရမည်ဇပွဲထန်းစရာအကာရှသားတဘိုးကိုလှုပ်၍ရွှေနဲ့မွမ်းမံရမည်ဇပွဲနဲ့ဆိုင်သောလင်ပန်းဇွန်းအင်းဒုံလောင်းစရာဖလားများကိုလည်းရွှေစင်နဲ့လှုပ်ရမည်ငါရှိဇပွဲတော်မှာရှေ့တော်မုံကိုအစင်တည်ရမည်ဗ
ဒိနေနေတက်တာဆိုပြီးတော့မှထူးထူးခြားခြားအထက်မှာအိုးတော့အခိုးငွေတွေနဲ့အဲ့လိုမျိုးကျွန်တော်တို့ performance လုပ်တာမျိုးမဟုတ်ပဲねသူရဲ့ဘုရားစခိုင်းစီထားတဲ့အရာတွေဘုရားပြောထားတဲ့လမ်းညွှန်ချက်တွေကျွန်တော်တွေ့ရမှာဆိုရင်စိတ်ဝင်စားစရာသိကောင်းပါတယ်အဲ့ဒါကိုပဒိညင်တက်တာလို့ခေါ်တယ် Okay တမိုင်းကြောင်းကိုလေ့လာတာမဟုတ်တဲ့အတွက်အဲ့ဒီပဒိညင်တက်တာဘယ်မှာပျောက်သွားပြီးခုဘယ်နားမှာရှိပြီးဘယ်လိုပြောကြလဲဆိုတာတွေကျွန်တော်လေ့လာပြီးမယ်အတိအကျလဲကျွန်တော်ကောက်ချက်မချနိုင်တဲ့အတွက်မပြောတော့ဘူးဆိုတော့မြင်နိုင်တဲ့ပဒိညင်တစ်တာကိုခဏထားလိုက်ပါဦး။ဘုရားရဲ့မျက်မှောက်တော်ကဟိုတောင်ပေါ်မှာကိုးကွယ်မယ်။ဒီတောင်ပေါ်မှာကိုးကွယ်မယ်မဟုတ်တော့ဘဲနဲ့ယခုချိန်မှာရောက်လျက်ရှိတယ်။ရှိတဲ့နေရာတိုင်းမှာဘုရားကိုနံဝင်းညင်တဲ့တစ္ဆာနဲ့ကိုးကွယ်လို့ရတယ်။ဟာလေလုယ။အာမင်။အဲ့ဒီပဒိညင်တစ်တာကခေရုဘင်လို့ခေါ်တဲ့ကောင်းကင်နမန်ဒီပုံစံထုထားပြီးအဲ့ခေရုဘင်ကြားမှာကျင့်ဝတ်တော်ကောင်းကင်မှုရှင်ထားတော်ဘုရားနဲ့ဆိုင်တော်ဘုရားရဲ့နာမတော်နဲ့ဆိုင်တော်ဘုရားခင်တစ်တာတော်ကိုယူဒပြည်ဘာလာမြို့ကနေဆောင်ခဲ့ခြင်းကမိမိနိုင်ပါတော့သူပေါင်းတို့နဲ့တကူကြွားသွားလေဤတဲ့ဒါဝိမင်းကြီးကတနေ့မှာတော့အဲ့ဒီပဒိညင်တစ်တာကိုသူ့ရဲ့ဂျေရုရှလင်မြို့ကိုပြန်တယ်ဖို့ရန်အတွက်ဖြစ်လာတဲ့ခါမှာဘုရားခင်တစ်တာတော်ကိုလှဲတစ်ပေါ်မှာတင်တယ်ကျွန်တော်တို့ကဘုရားရဲ့မျက်မှောက်တော်ကိုကိုယ့်ရဲ့လူဟောင်းတက်တာနဲ့ဘုရားရဲ့မျက်မှောက်တော်ကိုတည်ဆောင်ခြင်းတာဘုရားမျက်မှောက်တော်ထဲကိုလူဟောင်းတက်တာနဲ့တိုးဝင်ခြင်းတာဘုရားမဲရအောင်လူမျိုးကြီးကခရစ်တော်တိုင်းရှိလေအသည့်အရင်ဆုံးဖန်ဆင်းလိုက်တယ်ပြီးမှသာနဲ့ဘုရားရဲ့မျက်မှောက်တော်တွေကိုခေါ်သွင်းတယ်ဒါကြောင့်ကျွန်တော်တို့လှဲအဟောင်းနဲ့တစ်တာတော်ကိုတည်ခြင်းကြတယ်ကျွန်တော်တို့ကလဲအဟောင်းနဲ့မျက်မှောက်တော်ကိုယူဆောင်သွားခြင်းတယ်နီးအဟောင်းနဲ့ဘုရားကိုကိုးကွယ်ခြင်းတယ်နော်ကျွန်တော်တို့ရဲ့ဟောင်းလွန်းသောနှလုံးသားနဲ့ဘုရားကိုကိုးကွယ်ခြင်းတယ်နော်နှုတ်ကပတ်တော်မှာဒါဝိမင်းကြီးဘုရားနှလုံးသားတွေ့တဲ့စိတ်နှလုံးတော်တွေ့တဲ့ဒါဝိမင်းကြီးကပဒိညင်တစ်တာတည်ဖို့လုပ်တဲ့ခါမှာဘာကိုသုံးလဲအတစ်တော်လဲစီစဉ်တယ်ပြီးမှရှိတယ်ပြောအောင်လဲအတစ်ရှိပြီလားလို့ပြောရအောင်ဆိုတော့တစ်တာတော်ကိုလဲတစ်ပေါ်မှာတင်ပြီးတော့မှတောင်ပေါ်အဘိနဒတ်အိမ်ကနေထုတ်တယ်အဘိနဒတ်ရဲ့အသားဩဇာနဲ့အဟိဩတို့ကလည်းလဲတစ်ကိုနှင်ရတယ်အဲ့ဒီမှာဩဇာဆိုတဲ့သူကသူက၄ဝီမျိုးနဲ့နော်သူတို့ကတကယ်တကယ် qualify ဖြစ်ပြီးသားတကယ်တကယ်နော် safety SIC SOC COC အကုန်လုံးတက်ပြီးသားသူကနော်လောက်ရမယ် do stay don't stay အကုန်နားလည်ပြီးသားတင်တဲ့နေ့ SIP SOP အကုန်သိတယ် protocol တွေသိရ ISO အကုန်သိရ be safe တွေသိရအကုန်ဒါပေမဲ့အဲ့မှာသူကဆန္ဒတွေစောပြီးတော့မှလဲရလှုပ်သွားတဲ့ခါမှာတစ်တာတော်လှုပ်ရှားသွားတဲ့အတွက်အစိုးရင်လွန်ပြီးတော့တစ်တာတော်တွားကင်လိုက်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့တော့တစ်ဖက်စွန်းတော့မရောက်စေချင်ဘူး။အာဒါပေမဲ့ဖះအမှုတော်ထမ်းဆောင်တဲ့ခါမှာကောင်းစေချင်လို့လှုပ်တာမှန်ပေမဲ့ကျွန်တော်ရဲ့ဇာတိနဲ့လှုပ်တဲ့ခါမှာဖះမနစ်သက်တဲ့ချိန်လေးရှိတတ်တယ်။ဒါကြောင့်မလို့ဖះအမှုတော်ကိုဖះနစ်သက်တဲ့ပုံစံနဲ့ဆောင်ဖို့တော့ရည်ကြီးတယ်။No, for the sake of doing, don't just do for the sake of doing. No, lower mama, lower down your mope, and eh, generally, Zati never open it. When you never would the yeji, eh? That's all. Tiniama, Ozaga, two chong, a tese, Lila, Miss, to a Lewi Munich, eh? No, a tese, Jen Chanjit, Champion Piomaso, eh? Could not know Pioget, the low, Barry, low, I'm less or two tea. But in Yentita, Macayaus, or the roti bar, I met Twaka in me. The national, I'm a low Yahusura tea than a low media shitala.အဲ့ဒါရဲ့နောက်ဆက်တွဲပြဿနာကျွန်တော်ရင်ဆိုင်နေရတယ်။ဒါပေမဲ့ဘုရားကကောင်းမြတ်တော်ဘုရားဖြစ်တယ်။ကိုပြစ်တုပ်ကိုဖော်ပြတောင်းပန်ရင်တင်းရဲ့ဖြစ်တယ်ကိုဖြေလို့ရတဲ့အနာကိုငြိမ့်စေမယ်။ဟာလေလုယ။တခါလေးမှယောဂါကနော်ဒဏ်ရာအနာတွေကအမြဲတမ်းသူကတငယ်ချင်းနေနဲ့လာတတ်တယ်။အပြစ်ရှိတဲ့ခါမှာအဲ့ဒီအပြစ်ကြောင့်ဘုရားကတန်ခတ်တာမဟုတ်ပေမဲ့နော်ကိုပြစ်တုပ်ကိုဖော်ပြရင်တင်းတို့ပြစ်ကိုငါဖြေလို့ရတဲ့အနာကိုငြိမ့်စေမယ်ဆိုတဲ့အတွက်နော်စကားနားမထောင်ခြင်းနဲ့ယောဂါနဲ့ကနည်းနည်းတော့ဆက်တယ်။ပြားတဲ့သူတိုင်းကိုကျွန်တော်စကားနားမထောင်လို့ပြောတာမဟုတ်ဘူးเนาะအဲတချို့ဒီခုချိန်မှာအဟိုးဟိုးဖြစ်တဲ့သူတွေလည်းဟာလုတ်ပြီးဆရာတော့ငါတို့ပြဲဘာဖြစ်လို့မလုပ်မိလဲဆိုတော့အဲ့လိုတော့ပုံသင်နည်းပြောလို့မရပါဘူးဒါပေမဲ့ပြောချင်တာကအဖြစ်တရားကကျွန်တော်တို့ကြံတဲ့အရာအားလုံးကိုခေါ်လာတတ်တဲ့အတွက်ကျွန်တော်တို့ဘုရားခင်ကိုသူ့ရဲ့အလိုတော်ကိုနားလေဆိုတာတတ်ရှင်ဖို့တည်ရည်ကြီးရယ်တစ်တာတော်ကိုကန်ခွင့်ကျွန်တော်တို့တစ်တာတော်နားကိုချင်းခန့်ခွင့်ရတဲ့သူတွေထဲမှာတော့မှညှင်းညူးတဲ့သူရှိနိုင်တယ်သတိထားရအောင်ဒါဘုရားခင်ကကျွန်တော်တို့တယောက်စီတိုင်းကိုစကားပြောပါစေအာမင်အဲ့တော့ဘုရားခင်ကထိုရာတော့ကျွန်တော်တို့ဘုရားစီရင်တာပဲမြဲနေဘုရားတရားများတဲ့ဘုရားဖြစ်တဲ့အတွက်ဩဇာနဲ့ပတ်သက်လို့အဲ့မှာပဲရက်ထားရအောင်။ဒါနဲ့တိတ္တတော်ကို၃လပတ်လုံးဂိတ်တိလူဩဘဘေဒုံအိမ်၌ရှိ၏။တိတ္တတော်ကိုသူ့ရဲ့နန်းတော်ကိုတောင်းလို့ရှိရင်သူ့ရဲ့ဂျေရုရှလင်မြို့တော်ကိုဒါဝိမြို့တော်ကိုပြန်တည်လို့မရတဲ့အတွက်အနီးဆက်ဆုံးဩဘဘေဒုံရဲ့အိမ်မှာထားလိုက်တဲ့ခါမှာ၃လပဲရှိသေးတယ်နော်။အိမ်သူအိမ်သားတွေဘုရားခင်ကောင်းကြီးပေးတယ်။သင်ဘုရားထဲမှာလိုက်လျှောက်တဲ့ခါမှာနော်3လပြည့်ကွန်ပျူတာသင်တန်း3လပြည့် speaking သင်တန်းအဲ့လိုတော့မဟုတ်ဘူးနော်3လပြည့်ဖရားမျက်မှောက်တော့အဲ့လိုတော့မဟုတ်ဘူးဒါပေမဲ့3လလောက်ဖရားထဲမှာကျွန်တော်တို့ LIC GDM DCD ခံယူတဲ့ခါမှာတော့မှတက်တာပြောင်းလဲတယ်ဆိုရင်အာမင်လက်ခုပ်တီးလေးဖရားကိုချီးမွမ်းရအောင်ဖရားနဲ့ကျွန်တော်တို့အဲ့မှာ तू ကဩမဘေတုံအိမ်မှာတစ်တာတော်ရှိတဲ့အတွက်တို့ကတစ်တာတော်ရှိတဲ့နေရာမှာလှုပ်ရမယ့်အရာဆောင်ရွက်ရမယ့်အများကြီးလည်းရှိမှာပေါ့အဲ့ဒါကြောင့်လေတို့ထင်းထင်းသိမ်းသိမ်းဖြစ်သွားလို့ကောင်းကြီးရတာလားတော့မသိဘူး
ဒါတခါလေးမှကျွန်တော်တို့နော်ဘုရားမျက်မှောက်တော်ဘုရားကျောင်းထဲမှာမဟုတ်အရန်စိုးမဲ့ဖွဲ့ဒီမှာရှိတယ်ကျွန်တော်မှစားပြီဒါကြောင့်ဘုရားမှုတော်ထမ်းဆောင်ခြင်းတစ်တာတော်ထမ်းခြင်းဆိုတာကိုယ့်ကိုလည်းပြန်ပြီးအထင်းကွက်တော်ဖြစ်တယ်အာမဟုတ်သေးဘူးငါစင်မမဥဆောင်နေတဲ့သူဆိုတော့ဒေါသထွက်လို့မဖြစ်သေးဘူးတဲ့နော်အေးလို့နေနေတော့နော်မောင်တို့ကတခါတခါကျစိတ်ထိန်တယ်ဘာလို့ဆိုပြောချင်တာကျွန်တော်တို့အမှုတော်ဆောင်တဲ့အရာကကျွန်တော်တို့ပြန်တော့အထင်းကွက်တော်ပြန်ဖြစ်သွားတာဖြစ်မှာပေါ့အာမင်တောက်ခံလားမသိဘူးနော်သူများတော့မသိဘူးကျွန်တော်တော့အဲ့လိုမျိုးပဲငါပါစတာဆိုတော့အရင်ပေါက်ကွဲလို့မဖြစ်သေးဘူးစင်တယ်နော်တော်လာရထွက်လာတဲ့ခါမှာစိတ်ထင်းရတယ်ဆိုတော့ပြောချင်တာကပလင်တော်မှာကျွန်တော်တို့အမှုထမ်းဆောင်တဲ့ sorry အဒီနာမှာအောဘဘေတော့အိမ်မှာနောက်ဆုံးမှာသူတို့သုံးလားလောက်အိမ်မှာထားတဲ့ခါမှာအရန်ကောင်းကြီးရသွားတော့ဒါဝေးရသွားတွေ့တယ်ဒါကြောင့်ဒီနေ့ home share မှာကျွန်တော်တို့သုံးလားလောက်ပါဝင်ကြည့်ပါ HIC မှာသုံးလားလောက်ပါဝင်ကြည့်ပါကောင်းကြီးနဲ့များတာမဟုတ်ဒါပေမဲ့နိုင်ငံတော်နဲ့ဖြောင့်မခြင်းတရားရှေ့ဦးစွာရှာပါနောက်မှထိုးရတဲ့ကအင်္ဂလိပ်လိုတဲ့မှာနောက်ကနေတကောက်ကောက်လိုက်မယ်တဲ့ hallelujah amen ရိုးရိုးလိုက်တာမဟုတ်တော့တကောက်ကောက်လိုက်တာchase after me တဲ့နော် chase after ဆိုတာကျွန်တော်တို့အိမ်မွေးတိရစ္ဆာန်ခွေးလေးတွေမွေးထားရင်တကောက်ကောက်လိုက်တာနေခဲ့ဆိုလည်းမနေခဲ့တော့လိုက်လာနောက်ကနေတကောက်ကောက်လိုက်တာကောင်းကြီးမင်္ဂလာလဲကျွန်တော်တို့မကြိုက်ကျွန်တော်တို့ကြိုက်လို့မကြိုက်လို့မဟုတ်တော့ဘဲနိုင်ငံတော်ကိုရှာရဲဆိုရင်ဖြောင့်မချင်းတယောက်ရှာရဲဆိုရင်ဘုရားကောင်းတဲ့ရာလိုအပ်တော့ရောင်မြဲတမ်းနောက်ကနေတကောက်ကောက်လိုက်စေမှာဖြစ်တယ်အာမင်အဲ့ဒီဩဘဘေတော်အင်အရန်ကောင်းစားတဲ့ကဒါဝိမင်းကြီးကတတိထားမိသွားတယ်ဟာမဖြစ်သေးဘူးဆိုတော့ပြောချင်တာကမျက်မှောက်တော်တည်းမှာသွားလာတယ်ဆိုရင်တကယ်အားကြစရာကောင်းတဲ့ရှင်မင်းတွေကတော့မှတင့်ကို attention ပေးလာနိုင်တယ်။တော့ပြောချင်တာကကျွန်တော်တို့ဘုရားကိုမှန်ကန်ဆိုတော့ကိုးကွယ်လာတဲ့ခါမှာသူများတွေကတော့အားကြလာနိုင်တယ်။တတိတော်ထားတော့သူများအားကြတာနဲ့ကျွန်တော်မာနမကြီးသွားဖို့တော့ရေးကြည့်တာပေါ့။နော်ဆိုတော့ထာဝရဘုရားရဲ့တစ်တာတော်ကတဲ့ဖတ်ကြည့်အောင်၃လပတ်လုံးဂိတ်တိလူဩဘဘေတုံအိမ်၌ရှိ။ထာဝရဘုရားသည်လည်းဩဘဘေတုံနဲ့အိမ်သူအိမ်သားပေါင်းတို့ကိုကောင်းကြီးပေးတော်မူ၏။ဟာလေလုယာလက်ခုပ်တီးလက်ဖျောက်ချီးမွမ်းရအောင်။မျက်မှောက်တော်ထဲမှာနေထိုင်တာကောင်းကြီးလိုချင်လို့တော့မဟုတ်ဘူး။ဒါပေမဲ့ဩဘဘေတုံလည်းပဲတစ်တာတော်ထိမ့်ထိမ့်ထားရတာတောင်းဝင်ရန်ကြီးမှာနော်တကယ်တကယ်။ထိမိတဲ့သူအောင်တေးတာဆိုတော့တော်တော်ကြောက်မှသူကသုံးလာလုံးလုံး။နော်အန်ဒီကြီးလိုက်တာအန်ဒီကြီးလိုက်တာတောင်းဝင်ကြီးလိုက်တာလေးလံလိုက်တာလို့ထင်မယ်ဒါပေမဲ့ဘုရားရဲ့မျက်မှောက်တော်ကိုကျွန်တော်တို့မလေးလံစေဘဲကောင်းကြီးဖြစ်စေတယ်ဆိုတာဒီမှာသိရတယ်အာမင်တော်လေးအကျန်ခန်းကြီးလေးငယ်14ရက်နေ15မှာကြတော့ထိုပလင်နဲ့ဆိုင်တဲ့အမှုထမ်းဖို့တစားတိဟူသောလင်ပန်းတွေအမဲသားကြီးတွင်ရင်ပြအင်းတုံအစရှိတဲ့ຢာတွေကိုဘလို့လောက်ပါလို့ပြောပြီးတော့နောက်ဆုံးမှာရေးထားတဲ့ຢာလေးကိုဖတ်ကြည့်အောင်နော်ငယ်15မှာတို့ຢာတွင်တို့သည်တေခြင်းနဲ့လွတ်မြည်အကြောင်းတန်ရှင်းသောຢာကိုမကင်ရဤ၍ကပရိသတ်စည်းဝေးရာတဲတော်၌ကောဟတ်သားများဆောင်ရွက်တော်မူပေသည်။ဒါကြောင့်ဒီတိတ္တတော်ကိုဒီလောက်ရတဲ့သူတိတ္တတော်ကိုကျွန်တော်ကင်တွေ့ရတဲ့ဆောင်ရွက်ရတဲ့သူတွေကဒီနှုတ်ကပတ်တော်ကတောလေရာကျမ်းမာကလေးကပြောပြီးသားဖြစ်တယ်။အဲ့တော့ဘာပြောထားလဲဆိုတော့နော်အာတန်ရှင်းသောຢာကိုဘာလို့ရမလဲ?မကင်ရပြောကြည့်ပါဦးမကင်ရ။နားမရှိဘူးပြောမကင်အပ်တဲ့ဟာလည်းမကင်နဲ့လို့ပြောနော်။အာမင်အာမင်အဲ့ဒီတတော်ထမ်းတဲ့သူတွေဒါတွေကိုခုနမနေ့ကကျွန်တော်တို့ပြောခဲ့တဲ့နှုတ်ကပတ်တော်လေးကိုအဆက်လေးနဲ့ပေးမယ်နော်ကိုရီးယားကားပဲအဆက်ရှိရမဟုတ်ဘူးပါစတာကင်မလက်တခါတခါအဆက်လေးနဲ့ဟောခြင်းတယ်နော်ကျွန်တော်နည်းနည်းအဆက်ကလေးထည့်ခြင်းတယ်မရှင်းရင်မနေ့ကတရားဟောချက်ကိုပြန်နားထောင်ပါအရန်ကောင်းပါတယ်ဟာလေလုယာမနေ့ကခွန်အားရလားမသိဘူးနော်လက်ခုပ်တီးဖျောက်ချီးမွမ်းရအောင်အာမင်မနေ့ကဖျားရှိကိုမလာနိုင်ဖြစ်မလာဖြစ်ပဲဒီနေ့ညနေမှလာတဲ့သူတွေဘယ်နှယောက်လရှိလဲလက်ညှိုးထောင်ပေးပါအောင်ဝါးဟာလေလုယာဖျားရှင်ကောင်းမြတ်တယ်အာမင်ဤကဲ့သို့ပဲညနေ3နာရီမှာဆက်လက်လာကြဖို့လေယေရှုနာမ၌ဖိတ်ခေါ်ပါရဲယော်ဒန်မြစ်ကိုကူးမဲ့ချိန်မှာပရိညင်တစ်တာကိုထမ်းပြီးယေပရောဟိတ်တွေကရှေ့ရနေသွားတယ်အတောင်တထောင်ချားပြီးတော့နောက်ကနေလိုက်ရတယ်တစ်တာတော်ကိုလမ်းတော်လမ်းကိုတိမဲ့အကြောင်းတဲ့လိုက်ရမဲ့လမ်းတိမိအကြောင်းတစ်တာတော်အနာကြီးတော့ရိုင်းကတ်မနေနဲ့ဒါပေမဲ့ညင်တာထင်တာအောင်တော့ကြည့်ရမယ်ဒီနေ့ဘုရားခင်အလေလောက်နားလည်ပြီးဘုရားနောက်ကိုလိုက်လျှောက်ဖို့ရန်အတွက်အားလုံးကိုဘုရားခင်ကောင်းချီးပေးပါစေအဲ့လိုလိုက်လျှောက်ခြင်းကဘုရားနောက်ကိုလိုက်ခြင်းကနော်ကျွန်တော်တို့ကိုဘုရားက adventure စွန့်စားခံအမြဲတမ်းခေါ်သွားတာတော့မဟုတ်ပါဘူးဒါပေမဲ့သူ့နောက်ကိုလိုက်တဲ့ဆိုရင်လမ်းမရှိရင်လည်းလမ်းပြင်စီပေးတဲ့ဘုရားဖြစ်တယ်ဘုရားခင်ကမလိုက်ဘူးသေးတော့လမ်းဖြစ်တယ်လို့ယောရှုအားဖြင့်ပြောခဲ့တယ်ခင်မီတိုးတက်တဲ့ခေတ်ကြီးမှာဥမာကျွန်တော်တို့ဒီကြီးစံရဲ့ဌာတွေသူတို့ရဲ့ technology တွေကျွန်တော်နားမလည်ပေမဲ့ယေရှုတော်ကြောင့်မကြာခဏစီးဘူးတဲ့ခါမှာသူတို့ကျွန်တော်ဒီတခါပြင်သစ်ဂျာမနီမှာကျွန်တော်ဟိုဘက်တိတ်ဒီဘက်တိတ်မြူနစ်ကနေဖရန့်ဖတ်ကိုကျွန်တော်ဒီကြီးစံရထားနဲ့သွားတယ်။သွားတဲ့အခါမှာရေခွက်တင်ထားတာနည်းနည်းတော့လှုပ်တယ်ဒါပေမဲ့လုံးဝမဖိတ်ဘူးအစာဆုံးကြီးစင်အစာဆုံးမှာ AC ပဲကိုယ့်အိမ်မှာနေသလိုပဲခံစားရတယ်။ဘာဖြစ်လို့လဲဆိုတော့ကြီးစံရထားရဲ့လမ်းကိုသူကအရန်လဲမြန်တယ်လေရင်လောက်မြန်တာ။အိုးတနာယိုမိုင်300လောက်နဲ့သွားတာ။ဆိုတော့
ဆိုသွားသွားတဲ့ခါမှာတောင်တွင်းထဲဝင်သွားတောင်ထဲဝင်သွားတယ်မြစ်တွေ့ရင်တရားခင်းထားတယ်ဆိုတော့မြစ်ပေါ်မှာဆိုတော့ငြိမ်နိုင်တယ်မငြိမ်အောင်သူတို့လှုပ်ထားတာကိုဆိုတော့ဘာလာလာသူကအကုန်လုံးသူတို့လမ်းကိုရှင်းပြီးတော့မှလမ်းကြောင်းကိုတဲ့နိုင်တယ်မတဲ့အောင်လှုပ်ထားတယ်ဘာဆိုတော့အခွင့်ကောက်ရှိအမြန်မောင်းလို့မှမရတာဆိုတော့တဲ့နိုင်အောင်လှုပ်ထားတယ်ဘုရားခင်နဲ့တွားတဲ့ခါမှာလမ်းဖြောင်းဖြူးမယ်လို့တော့မဆိုလို့တောင်လဲရှိနိုင်တယ်မြစ်လဲရှိနိုင်တယ်ဒါမဲ့ဘုရားနဲ့တွားရင်တော့ဘုရားကဟာလေလုယာလက်ခုပ်တီးဘုရားကိုချီးမွမ်းရအောင်အာမင်အဲ့ဒါကြောင့်ဘုရားကမလိုက်ဘူးသေးတော့လမ်းကိုလိုက်ချင်တယ်ဆိုရင်တစ်တာနဲ့မပြတ်ပါနဲ့တဲ့မျက်ချီမပြတ်ပါနဲ့အာမင်တစ်တာတော်ကိုကြည့်လို့ယနေ့ဒီထိရောက်လာတာဖြစ်တယ်အာမင်ဘုရားမျက်မှောက်တော်ကြောင့်ယနေ့ထိရောက်နေတာဖြစ်တယ်ဒါမဲ့နောက်တစ်ဖြတ်သွားမယ်ဆိုရင်တစ်တာတော်ကိုဆက်ပြီးတော့ကြည့်ရအောင်ယောရှုကပြောတယ်နော်ယောရှုကိုဘုရားကပြောတယ်မောရှေနဲ့ငါအတူရှိတယ်လို့သင်နဲ့အတူရှိမယ်အာမင်အာမင်ဒီနေ့ဘုရားကျွန်တော်တို့ဂတိပေးနေတယ်မောရှေနဲ့အတူရှိတယ်လို့သင်နဲ့အတူရှိမယ်တဲ့အာမင်အာမင်ထို့တို့ဘုရားမျက်မှောက်ကိုကျွန်တော်တို့ဘုံမှာပါရှိရခါမှာချီးမြှင့်ခြင်းအစာပြုပဲတဲ့ပရိညင်တစ်တာကိုထမ်းတော်ကြီးပရောဟိတကဂျော်ဒန်မြစ်နားကိုရောက်တဲ့ခါမှာဂျော်ဒန်မြစ်၌ယက်နေရမည်အကြောင်းစင့်ဆိုလောဟုမိန့်တော်မူ၏ယောရှုကလည်းလာကြတော့သင်တို့ဘုရားခင်ထာဝရဘုရားရဲ့စကားတော်နားထောင်ကြလောဟုဣသရေလမျိုးတို့ကိုခေါ်လျက်အသက်ရှင်တော်မူသောဘုရားခင်သည်ဒီနေ့အရေးကြီးပါတယ်တေချာကြည့်အောင်ခုနအာနနိလူတို့ဟိတ်တိလူတို့ဟိဝိလူတို့ဖေယဇိလူတို့ဂီရာဂါရှိလူတို့အာမောရိယေဘုသိအဲ့ဒါတွေကခါနန်ပြည်မှာသူတို့ယဉ်နေခဲ့တဲ့ဥမာအမေရိကလိုကျွန်တော်မကျွမ်းကျင်ပေမဲ့ဖတ်ဘူးတဲ့ယာနေပြောမယ်ဆိုရင်ဥမာ Red Indian လို့ခေါ်တဲ့တကယ့်အမေရိကန်နိုင်ငံမှာရှိခဲ့တဲ့ဟိုးယဉ်ကလေးရှိခဲ့တဲ့လူမျိုးတွေရှိတယ်အခုတိတချို့ရှိသေးတယ်လို့ကျွန်တော်ကြားဘူးတယ်ဆိုတော့ဒီနေရာမှာလေထိုခါနန်ပြည်မှာရောက်နေပြီးသားလူတချို့ရှိတယ်အဲ့ဒီနေရာကိုဘုရားခင်ကတင်ပိုက်စေတဲ့ခါမှာဒီယန္တူတွေကို तू ကမောင်းထုတ်ရမယ့်ပုံစံဖြစ်လာတဲ့ခါမှာသူတို့ကနှစ်ပေါင်း400ကျော်ကြုံခံခဲ့တာစစ်မှုရေးရလည်းမကျွမ်းကျင်ဘူးပိုဆိုးတာကတောလေရကျန်းတယ်မှာနှစ်ပေါင်း40လဲလဲလဲလာခဲ့တယ်ဆိုတော့သူတို့မှာဒီလူတွေကိုအောင်မြင်ဖို့အတွက်ဘာမှသူတို့မှာစစ်ပြူဟာလည်းမရှိဘူးဒါပေမဲ့ဘုရားကပြောလဲဆိုတော့သူတို့တွေကိုတဲ့ငါစင်စင်နှင်ထုတ်မူမိအကြောင်းကိုတဲ့တိဖို့တက်တေတခုပေးမယ်တဲ့ဟာဘာပြန်ဖြစ်မလဲပေါ့နော်အေးလက်ထက်တုန်းကတော့တက်တန့်ရောက်လာတာကိုတက်တန့်ရောက်ပြီဆိုနောက်တစ်ခါရင်လွမ်းမိုးခြင်းမရှိတော့ဘူးဆိုတော့တက်တေပေါ့အခုဒီတစ်ခါဖះကအဲ့ရန်သူတွေကိုမောင်းထုတ်ပေးမယ်ဆိုတော့တက်တေဘလို့များထင်ရှားမလဲဆိုရင်တော့ကျွန်တော်တို့ယုံကြည်ခြင်းနဲ့ခြေလန်းလန်းတဲ့ခါမှာဂျော်ဒန်မြစ်က၆ခန်းသွားတယ်တစ်ခါဒီမှာကျွန်တော်တို့ရတဲ့နမိတ်လက္ခဏာကျွန်တော်တို့အတ္တဆံပြီးကိုယ်တွက်လို့ထင်တာတင်းတွက်လည်းပါတယ်ဒါပေမဲ့ဖះခင်ဘုန်းတော်ထင်ရှားဖို့အဓိကဖြစ်တယ်ဟာလေလုယာထပ်ပြောချင်တယ်ဖះဘုန်းတော်ထင်ရှားဖို့တာဖြစ်မယ်ဆိုရင်သင်အခုရတဲ့ကောင်းကြီးမင်္ဂလာရဲ့ဆယ်ပုံတော့ဆယ်စအစတရားညာလွန်းနေဆိုတော့ဖះထဲမှာမရှိဘူးသင်ကဒါမာနမကြည့်ပဲဖះဘုန်းတော်ထင်ရှားဖို့ glory to glory ဖះကိုချီးမွမ်းခြင်းပဲဆက်ပေးမယ်လို့ဒါသင်ကအာမခံနိုင်မယ်ဆိုရင်ဖះအတွက်အခက်တာဘာမှမရှိဘူး hallelujah လက်ခုပ်တီးလက်နှုတ်ခတ်တော်ကိုကျိုးဆိုရအောင် amen အဲ့တော့ပရိညင်တစ်တာကိုထမ်းပြီးသွားတဲ့အတွက်အဲ့လိုသွားခြင်းကြောင့်မင်းတို့ဂျော်ဒန်မြစ်ကိုကူးပြီးတဲ့အခါမှာဒါကဘာကိုတိဖို့လဲဆိုတော့ယန္တူတွေကစင်စင်နင်ထုတ်မယ်ဆိုတာကိုတိဖို့တက်တည်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တစ်ခုခုအောင်မြင်တဲ့အခါမှာအဲ့ဒီအောင်မြင်ခြင်းနဲ့ကြွားဝါဖို့မဟုတ်ပဲ။အော်ဘုရားခင်ကျွန်တော်နဲ့အတူပါရှိခြင်းရဲ့တက်တည်ပါလား။ဘုရားခင်ကကျွန်တော်ဘက်မှာရှိကြောင်းတက်တည်ပါလားဆိုပြီးဘုရားကိုဘုန်းကြီးခြင်းပေးဖို့ပဲဖြစ်ကြပါစို့။အာမင်။ဒါနဲ့လူများကဂျော်ဒန်မြစ်ကိုကူးအံ့တော့ငါတဲတို့ကနေပြောင်းပြီးတော့မှပရိညင်တစ်တောက်ထမ်းတဲ့ဂျီပရောဟိတတွေနဲ့အရှိမသွားတယ်။သွားတဲ့ခါမှာသူတို့နော်နင်းလိုက်တဲ့ချိန်မှာခြေဖွားတို့ကရှန်နေတဲ့ရေကိုနင်းတော့ကစပားရေရကာလာနဲ့ထုံမြင့်ရေအရင်တော့ကတော့ကန်းတစ်လျှောက်လုံးရှန်နေတဲ့ရေကဒီတစ်ခေါက်မှာတော့ထိလိုက်တာနဲ့ခြောက်သွားတယ်။ထိလိုက်တာနဲ့ခန်းခြောက်သွားတယ်။ထိလိုက်တာနဲ့မြင့်ညာကနေစီးတဲ့ရေကတန့်ပြီးတော့မှဝေးနေသေးတဲ့အရက်ကနေစပြီးတော့မှရေတွေကပုံပုံကြွလျက်နေတယ်ဆိုတော့လူအပေါင်းတို့ကဂျော်ဒန်မြစ်တစ်ဖက်ကိုကူးတယ်။သခင်ယေရှုကတနေ့မှာအရင်တစ်ဖက်ကိုကူးကြကုန်အံ့လို့သူပြောတဲ့ခါမှာလမ်းမှာမုန်တိုင်းတွေထန်လာတယ်။ဒီခါလေးမှာဖခင်နဲ့တွားနေရင်းနဲ့ကျွန်တော်တို့ရောက်ပါတော့မလား။ငါဒီဘဝမှာဘလိုမျိုးဖခင်ပြောထားတဲ့ဂတိတော်အရမ်းများတယ်။ပြေဆုံးပါတော့မလားလို့ကျွန်တော်တို့ထင်မိတတ်တယ်။ဖခင်ပြောတဲ့စကားကပြေဆုံးချိန်ပဲတော့မှမရွေးရော။ဟာလေလုယာ။လက်ခုပ်တီးတဲ့ဖခင်ကိုချီးမွမ်းရအောင်အာမင်။ဘေးမှာရှိတယ်ပြောပြပါ။ဖခင်နှုတ်ကပတ်တော်ပြေဆုံးမယ်။နောက်လည်းမကြောက်ဘူးလို့ပြောရအောင်နော်။အာမင်ဆိုတော့တိတ္တာကြောင်းကိုပြန်ကြည့်မယ်ဆိုရင်အဲ့ဒီတိတ္တာထမ်းပြီးသူတို့ဂျော်ဒန်မြစ်ကိုကူးတဲ့ခါမှာအမှန်တကယ်တော့မြစ်ကိုကူးတဲ့ခါမှာချေချော်မှလည်းစိုးမယ်တဘောကနော်ကျွန်တော်တို့တာမန်တွင်းခေါ်နဲ့တွေ့မယ်ဆိုလို့ရှိရင်လေးလံနဲ့ပစ္စည်းလေးထမ်းရအောင်မယ်ဆိုတော့တိတ်အဆင်ပြေနိုင်အောင်ဒါပေမဲ့
ဖျားခင်ကအသိမခံနိုင်တဲ့စုံစမ်းခြင်းမပေးဘူးထွက်မြောက်အလောင်းပြင်ဆင်ပေးမယ်ဟာလေလုယာအဲ့ဒီတိတ္တာတော်ထမ်းနေတဲ့သူတွေအားဖြင့်ကျွန်တော်တို့ကတစ်ဖက်ကမ်းကိုရောက်ရှိမှာဖြစ်တယ်အောင်မြင်တော်သူများဖြစ်တယ်အဲ့ဒီထမ်းတဲ့ယေဘုဟိတ်တွေရဲ့မိသားစုတွေကိုယ်တိုင်လည်းပဲကူးမြောက်သွားတာကိုသူတို့ကိုယ်တိုင်မြင်တွေ့ရမှာဖြစ်တယ်ဆိုလိုတာကသင်ကပရိညာဖြစ်တဲ့ဖျားနဲ့သွာလာခြင်းကိုသင်ကစုပ်ကင်ထားပြီးသွားရဆိုရင်တင့်မြတ်ဝါရှိမှာပဲတင့်မြတ်ဝါတင်တင်ပဲတင့်မြတ်စီရှိမှာပဲသင်ရဲ့အမျိုးတွေလွတ်မြောက်သွားတာကိုသင်မြင်ရမှာဖြစ်တယ်ဟာလေလုယာသင်ရဲ့ဆွေမျိုးတွေကောင်းစားသွားတာကိုမြင်ရမှာဖြစ်တယ်သင်နဲ့သင်ရဲ့အိမ်သူအိမ်သားတွေကယ်တင်ခြင်းရမှာကိုသင်ကိုယ်တိုင်မြင်တွေ့ရဖို့ဘုရားရှင်ကောင်းချီးပေးပါစေအာမင်ညင်အောင်ကြည့်အောင်ရှင်ပရောဟိတ်တယောက်နေနဲ့သူထမ်းထားတာလေးတယ်လို့ထင်ပေမဲ့သူရဲ့အိမ်ဒီနာချင်းအော်ဟိုမှာကိုဖြူတို့လည်းသွားပြီအော်ကိုညိုလည်းသွားပြီအော်ဟိုတယောက်လည်းလူမြောက်သွားပြီအာငါမိခင်လည်းပါတယ်သူတို့ဘလောက်ပျော်မလဲကြောတော့မြစ်ကိုကူးကြတဲ့ချိန်မှာဒီနေ့သင်ဒီနေရာမှာဘုရားရဲ့ဗတိညာဉ်တည်ဥတော်ဘုရားမျက်မှောက်တော်မှာပျော်မွေ့ပြီးဘုရားကိုကူးကွယ်နေတဲ့ချိန်မှာဟိုမှာရှိတဲ့မိသားစုတွေကဂျော်ဒန်မြစ်ကိုကူးသွားနိုင်မှာဖြစ်ပါတယ်ဟာလေလုယာလူတိုင်းမှာစုံစမ်းခြင်းတွေရှိတယ်လူတိုင်းမှာကူးစရာမြစ်တွေအများတန်းရှိတယ်ပိတ်ဆို့နေခြင်းတွေအများတန်းရှိတယ်ဒါပေမဲ့ဗတိညာဉ်တစ်တာကြောင့်ကျွန်တော်တို့လွတ်မြောက်ရတာဖြစ်ပါတယ်အာမင်ဗတိညာဉ်တစ်တာကြောင့်လွတ်မြောက်ခြင်းကိုတစ်ဖက်ရက်ပြီးတော့ဗတိညာဉ်တစ်တာကြောင့်ကောင်းစားခြင်းဘက်ကိုနည်းနည်းလှည့်ရအောင်ဩဝဘေဒုံက3လလေးပဲဗတိညာဉ်တစ်တာကိုထိမ့်သိမ့်ခွင့်ရတယ်လုံးဝကောင်းစားသွားတယ်ဒီနေ့ကျွန်တော်တို့3လပြည့်ဖခင်နောက်ကိုလိုက်ရှောက်အောင်လို့ကျွန်တော်ပြောတာတစ်ဖြတ်ပြောတာမဟုတ်ဘဲနဲ့တက်လုံးလိုက်ရှောက်ဖို့မှန်တော်လဲပဲဖခင်ကိုမြည်ဆန်းကြည့်ရအောင်ဟာလေလုယာဖခင်ကိုကျွန်တော်တို့တစ္ဆာရှိစွာကိုးကွယ်ပါဖခင်တစ်ခါကျွန်တော်တို့ကိုကောင်းကြီးပေးမယ်ဖခင်ကောင်းကြီးပေးရရွှေငွေလည်းဖြစ်နိုင်တယ်ညနေတာလည်းဖြစ်နိုင်တယ်ငွေနဲ့ဝယ်လို့မရတဲ့ကျမ်းမာခြင်းလည်းဖြစ်နိုင်တယ်ကောင်းကြီးမှန်သမျှအားလုံးကဖခင်စီရလာတာဖြစ်တယ်ယေရှုလာပါနဲ့ချိန်ညားတယ်ဟာလေလုယာညနေတာရခြင်းတစ်ပုံမှာတက်ရောက်ပါစေတော့ကျမ်းမာခြင်းတက်ရောက်ပါစေတော့ဟာလေလုယာအာမင်အဲ့ဒီတစ်တာကြောင့်ဩဘဘေတုံနဲ့သူ၌ရှိသမျှကိုပြောကြည့်ပါအောင်သူ၌ရှိသမျှကိုဩဘဘေတုံတယောက်တည်းမဟုတ်ဘူးနော်သူ့နဲ့အမျိုးတွေအားလုံးကောင်းစားသွားတာဇရက်တာမျိုးမှာရှိတဲ့မုတ်ဆိုးမကသူ့မှာရှိတဲ့မုံလေးကိုဖုတ်ပြီးတော့တားနဲ့သေမယ်လို့ဆုံးဖြတ်ထားတဲ့ချိန်မှာအေလိယားကရေအနှဲငယ်ယူခဲ့ပါအောင်ဟုတ်ကဲ့ကိုတော့မုံကိုယူပါအောင်မုံကတော့နည်းနည်းလေးသူကနည်းနည်းလေးတော့စကားပြောလာပြီဒါလေးပဲရှိတာကိစ္စမယူငါ့ကိုယင်ပေးပြီးမှသင်တို့အတွက်လုပ်ပါကျမ်းစာမှာပြန်ကြည့်တဲ့အခါမှာမိုးခေါင်တော့ကာလမှာအင်တန်ကာလပတ်လုံးသူတို့အိမ်သူအိမ်သားတွေနဲ့အေလိယအတူတူအဲ့မှာစားစရာရှိတယ်ဟာလေလုယာ။ဩဘဘေဒုံတယောက်တည်းမဟုတ်ဘူး။ဇရိတမျိုးကမုတ်ဆိုးမတယောက်တည်းမဟုတ်ဘူး။သူလိုက်လျှောက်တဲ့တွေ့သူနဲ့အိမ်သူအိမ်သားတွေအများတန်းကောင်းစားတယ်ဟာလေလုယာ။ဒါကြောင့်သင်အခုကောင်းစားနေတဲ့နေရာတွေအားလုံးကတစ်ချိန်လုံးကသင်ရဲ့ဖခင်သင်ရဲ့အဖိုးသင်ရဲ့အဖေသင်ရဲ့အိမ်သူအိမ်သားတယောက်ရဲ့ sacrifices တွေလည်းဖြစ်နိုင်ပါတယ်။သိပြီးတော့မှလည်းအရင်ကြီးမာနကြီးမနေနဲ့ဟာလေလုယာ။ကျွန်တော်တို့လိုက်လျှောက်နိုင်လို့ကောင်းစားတာမဟုတ်ဘဲနဲ့ကျွန်တော်တို့အမျိုးတွေကြောင့်ရတဲ့ကောင်းကြီးလည်းချိုးရှိသလိုသင်လိုက်လျှောက်လို့တဲ့အမျိုးတွေကောင်းကြီးရမှာလည်းရှိတယ်ဟာလေလုယာဘယ်နှယောက်ကဆဲလို့ရှာလဲသင်ကြောင့်တဲ့အမျိုးတွေကောင်းကြီးရမှာဖြစ်တယ်ဟာလေလုယာသင်ကြောင့်တိမိသားစုတွေကလွတ်မြောက်မှာဖြစ်တယ်အာမင်ဝေါဟာလေလုယာအမဘေတော်နဲ့သူ၌ရှိသမျှကိုတဲ့ဟာလေလုယာဘယ်နှယောက်ကဆဲလို့ရှာလဲအာမင်ဒီအတင်းတော်မှာ HIC မှာเนาะကျွန်တော်တို့ဖခင်နောက်ကိုလိုက်လျှောက်တဲ့ခါမှာကျွန်တော်တို့လိုက်လျှောက်လို့ကျန်တဲ့သူတွေအပြင်းကြီးပြီးလိုက်လျှောက်စရာမလိုဆရာလိုက်လျှောက်ရင်ရပြီငါတို့ပါသွားမယ်အဲ့လိုတော့မဟုတ်ဘူးเนาะဒါပေမဲ့လည်းတေးကြတဲ့ကျွန်တော်လိုက်လျှောက်ခြင်းအဖြစ်မိတ်ဆွေလိုက်လျှောက်ခြင်းအဖြစ်ကျန်တဲ့သူလည်းကောင်းကြီးရမယ်လို့တော့ကျွန်တော်ယုံကြည်တယ်လက်ကိုတီးပြီးတီးပြအောင်အာမင်အာမင်နောက်ဆုံးမှာအဲ့ဒီတစ်တာတော်အားဖြင့်ကောင်းကြီးရတော့တွေ့တဲ့ခါမှာဒါဝိမင်းကြီးက "तू ကအားကြလာတယ် तू ကဒါဝိမင်းကြီးကတစ်တာတော်ကိုတည်ဖို့ပြန်စူးစမ်းလာတဲ့ခါမှာနွားနဲ့စူဖြိုးသောကောင်တို့ကိုရစ်ပူစော်တယ်တင်တိုင်းကိုဝစ်ပြီးတော့တဲ့တနည်းအားဖြင့်သူ့ရဲ့ဝတ်လုံသူ့ရဲ့ရှင်မြန်နန်းတော်အဆောင်ရောင်တွေကိုထားခဲ့ပြီးတော့မှအားထုတ်ပြီးကတယ်ပြောကြည့်ပါအောင်အားထုတ်ပြီးကတယ်နော်မစ္စတာဘင်းလေ့ကျင့်ခန်းလုပ်သူလိုမျိုးပေါ့ဒီလိုမျိုးလေးအဲ့ဒါတော့အားထုတ်ပြီးလေ့ကျင့်ခန်းလုပ်လို့မခေါ်အဲ့ဒါလေ့ကျင့်ခန်းလုပ်တာအားထုတ်တာမဟုတ်သေးဘူးကျွန်တော်တို့အရင်ကမှအားထုတ်တယ်လို့မဆိုလိုပေမဲ့စိတ်ထဲမှာစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှကိုစွမ်းမဲ့ဟာလေလုယာဘုရားကိုကိုးကွယ်ဖို့ရန်အတွက်ဖြစ်တယ်အစွမ်းတတ္တိရှိစွာအားထုတ်ပြီးကာကွယ်ကြရအောင်ဟာလေလုယာနောက်ဆုံးမှာတော့တဘိုးမုတ်လက်တစ်တာတော်ဆောင်ခဲ့ပြီးသူ့မိန်းမတော်မှသူ့ကိုရှုံချလောက်တဲ့အထိသူကရှေ့တော်မှာကာကွယ်တယ်ဒီနေ့ကျွန်တော်တို့လူတွေကိုအရင်ဂူးဆိုင်လွန်တဲ့အတွက်ကိုးကွယ်တာရန်တပ်ရက်တန့်သွားပြီလားလူတွေပြောမှဆိုလို့ဘုရားကြောင့်မှစေခန္ဓာကိုရှင်လျှောလိုက်ပြီလားလူတွေပြောမှဆိုလို့ကျွန်တော်တို့ရဲ့ပေးကမ်းခြင်းတွေကိုနားလိုက်ပြီလားလူတွေပြောမှဆိုလို့ကျွန်တော်ရဲ့ဆုတောင်းခြင်းတွေကိုလျှော့ချလိုက်ပြီလားဒါဝိမင်းကြီးကသူ့မိမလည်းအာမနာကိုအေးစေပဲသူအတူဆက်ကနေတာဒီနေ့ကျွန်တော်တို့ဘုရားကိုကာကွယ်ခြင်းချီးမွမ်းခြင်းလူကိုယ်တိုင်းကမလို့မဟုတ်ဘူးဒါပေမဲ့တစ်တာတော်မျက်မှောက်တော်ရှေ့မှာကျွန်တော်လိုရမှာကချီးမွမ်းကိုကွယ်ခြင်းဖြစ်တယ်အာမင်ဒါကြောင့်ဒီနေ့နေ့စဉ်နော်အေးလို့ကျွန်တော်တို့တင်မောကြီးတဲ့ဝင်စရာမလိုပေမဲ့နေ့စဉ်တက်တာမှာကျွန်တော်ရဲ့ဖြောင့်မတ်ခြင်းဘုရားခင်တည်မြင်ပြီးအိမ်သူအိမ်သားတွေနဲ့တကွဖြောင့်မတ်ခြင်းပဋိညာဉ်တက်တာတော့မ
ညမောက်တော်တဲ့ကိုတိုးဝင်ခြင်းအပြင်ဆက်လက်လျှောက်လှမ်းကြပါစို့ဒါရီခန်းကြီးလေးငယ်တက်မှာထို့နောက်မှငါကြည်လင်ကောင်းကင်၌တကားဖွင့်လက်ထားလျက်ရှိ၏ရှေးဦးစွာသောကြားရသောအတန်မူကားဤရက်တို့တက်လောနောင်ကာလ၌ဖြစ်ရမည့်ရာငါပြမည်ဟုငါပြောလျက်ရှိသောတပုခရာတန်ကိုညီလေ၏ယောဟန်ကိုသမုတ်ကျွန်းမှာဒါရီကျမ်းတစ်ခုလုံးကိုပေးခဲ့တယ်လို့ကျွန်တော်တို့ဖတ်ရှုသိရတယ်ဒီညမှာအစ chapter 4ရဲ့အစမှာပြောတဲ့ရာက come up here ဒီနေ့ကျွန်တော်တို့တနေရာကိုတက်ဖို့ရန်အတွက်တော့ဘုရားကကျွန်တော်တို့စိန်ခေါ်နေပြီကျွန်တော်တို့လူအနေနဲ့မြင့်လွန်းတဲ့နေရာလူအနေနဲ့ဒီဟာတော့ငါတက်ရမယ့်နေရာဒီလိုမတတ်မှတ်နိုင်နေတောင်မှသိချာတယ်ယခုရှိနေတဲ့နေရာရှိနေတာမှန်ရင်တောင်မှဘုရားရဲ့မျက်မှောက်တော်နောက်တဆင့်ယုံကြည်ခြင်းနဲ့တိုးဝင်ရအောင်အာမင်အဲ့လိုတိုးဝင်ဖို့စောင့်တဲ့ဟာခေါ်တဲ့နေရာကဖိတ်ခေါ်ခြင်းကဘာကြောင့်လဲဆိုတော့သင်ဤအကျင့်ကိုငါတည်၏အဘယ်သူများမပိတ်နိုင်သောတကားကိုသင်ရှင်၌ငါဖွင့်ထားပြီဟာလေလုယာယေရှုနာမ၌ဝန်ခံတဲ့မပိတ်နိုင်သောတကားတွေပွင့်လင်းပြီဖြစ်ကြောင်းယေရှုနာမ၌ဝန်ခံပါれအာမင်အကြောင်းမူကားသင်သည်အနှဲငယ်သောခွန်အားရှိသည်နှင့်ငါ၏နှုတ်ကပတ်တော်ကိုစောင့်ရှောက်ပြီဒါကြောင့်နော်ဤရဲ့တတားလေးနဲ့ကျွန်တော်တို့တမိနစ်ညီကုန်းချုပ်ပြီးတော့ခုနသချင်းလေးပြန်ဆိုမယ်ဆိုတော့ဘာကိုပြောချင်လဲဆိုတော့နော်ဤကမဖြစ်နိုင်တဲ့ကြားမှာမိုးရွာမယ်မိုးတစ်ခါမှမရွာဘူးဒါပေမဲ့မိုးရွာမယ်လို့ပြောတယ်လမ်းသစ်ဖြစ်တယ်ဒါပေမဲ့ तू ကယုံကြည်တယ်တောင်ပေါ်မှာတင်းပေါ်ဆောက်ခိုင်းတယ်မြင့်နားမှာမဆောက်ခိုင်းတောင်ပေါ်မှာဆောက်ခိုင်းတယ်နှစ်ပေါင်း120လုံးလုံးနေ့တိုင်းတူတွေတန်တွေလွှာတွေနဲ့သွားတယ်ဦးနှောရေးပဲသွားမလဲတင်းပေါ်ဆောက်မယ်ဟာဘာလို့လဲမိုးရွာမယ်ဟမ်ဘယ်မှာဆောက်မလဲတောင်ပေါ်မှာဟာနေ့တိုင်းသူ့ကိုဟာတိုက်နေတယ်ဒါပေမဲ့နေ့တိုင်း तू ကတင်းပေါ်ဆောက်တယ်ဒီနေ့ကျွန်တော်တို့မိတ်ဆွေလူတွေရှုံချရင်တောင်မှဗတိညင်တစ်တာတူတော့မျက်မှောက်တော်ကိုတိုးဝင်ခြင်းကိုမလျှော့ကြပါစို့နဲ့အနေငယ်တော့ခွန်အားရှိနေအောင်မှနှုတ်ကပတ်တော်ဆောင်းလျှောက်ပါဒါဆိုရင်တော့ကိုရောပြောတယ်ဘယ်သူမှမပိတ်နိုင်တဲ့တကားဝန်အသိရှိမှငါဖွင့်ထားပြီတယောက်စီတိုင်းဖြာရှင်ကောင်းကြီးပေးပါစေဟာလေလုယာအာမင်